မင်းရရှင်ပြိုင်ကစားတဲ့မြန်မာလိဖလာရဲ့ပထမနေ့ပွဲစဉ်အဖြစ်ရှန်ကောင်ယူနိုက်တက်အသင်းဟာရွှေပြည်သာယူနိုက်တက်အသင်းနဲ့ရှင်ပြိုင်ကစားခဲ့ပါတယ်။ရှန်ကောင်ယူနိုက်တက်အသင်းဟာအသစ်ခေါ်ယူထားတဲ့တိုက်စစ်မှုတက်တက်ကိုဘယ်တောင်မန်နီယာကနေပွဲထွက်လာစေခဲ့ပါတယ်။ပွဲကစားချိန်10မိနစ်မှာပဲရွှေပြည်သာကိုသမပုတ်ထုတ်လိုက်တဲ့ဘောလုံးကိုတက်တက်ကပိတ်သွင်းကရှန်ကောင်ယူနိုက်တက်အသင်းဦးစားကိုစတင်ရရှိခဲ့ပါတယ်။ပွဲကစားချိန်19မိနစ်မှာလေဝီလင်းအောင်ရဲ့ပေးပို့မှုကိုတက်တက်ကတစ်ချက်ချင်းကဒုတိယဦးစားကိုထပ်မံပေးပို့လိုက်ပါတယ်ပွဲကစားချိန်21မိနစ်မှာလေတိုက်စစ်မှုတက်တက်ကညီညီအောင်စီဘောလုံးပေးပို့မှုကနေတစဉ်ရန်ကုန်ယူနိုက်တက်အသင်းတတိယဦးဆောင်ကိုထပ်မံရရှိခဲ့ပါသည်ပွဲကစားချိန်64မိနစ်မှာလေတက်တက်ရဲ့ပေးပို့မှုကနေလာမင်းထွေးကဂိုးသမားနဲ့တဦးချင်းအတွေ့မှအသင်းအတွက်ပြစ်စမဦးဆောင်ကိုထပ်မံသွင်းယူလိုက်ပါသည်ပွဲကစားချိန်85မိနစ်မှာလေနောက်ခံလူတဦးကိုကြော့ဖြတ်ပြီးတက်တက်ရဲ့ပေးပို့မှုကနေအသေးပေါ်ရဲ့ကန်ချက်ဂိုးသမားကာကွယ်နိုင်ခဲ့ပါသည်။မြမာလိဖလာအဖွင့်ပွဲမှာလေနှစ်ကိုယ်သွင်းတကိုယ်ဖန်တီးပေးခဲ့တဲ့ရန်ကုန်တိုက်စစ်မှုတိတက်တက်ရဲ့ကစားဟန်ကိုတိစက်ပေးခြင်းဖြစ်ပါသည်။ကြီးစုအပီးရဲ့အတွက်အားလုံးကိုကျေးဇူးတင်ပါသည်။